သူမရှိတဲ့နောက်ပိုင်းမှာအလုပ်လုပ်ရအရန်သိတာပေါ့နော်။ဘာလို့ဆိုတော့ stress ကိုဆိုရမိုးလင်းတာနဲ့ကိုတိုင်းနဲ့ကိုလွင်မိုးနဲ့ပဲဒီနှယောင်းနဲ့ပဲနှစ်တည်းအကြာကြီးကိုအချိန်ကုန်ခဲ့ရတာဆိုတော့ကိုလွင်မိုးတို့ကိုတိုင်းကိုတတိယတာပေါ့နော်။အမတ်တရတွေကတော့မော်လမတွေကတော့အများကြီးပါပဲ။တောင်တောင်စိတ်ကောက်လိုက်တောင်တောင်ဟိုအလုပ်လုပ်တဲ့အခါမှာရည်စရာလေးပြောလိုက်ကြပေါ့နော်။တကယ်ကိုမိုးလင်းတာနဲ့တွေ့ရနှစ်ပေါင်းများစွာဆိုတော့တကယ်ကိုမိသားစုတွေလိုပဲဖြစ်နေတာပေါ့။ဟုတ်ဟိုပညာယူစရာတွေကတော့တယောက်နဲ့တယောက်တူလို့ပဲပေါ့သူတို့လည်းကိုယ်စီကနေဘယ်လိုမျိုးလေးတွေပညာယူလဲကိုကလည်းသူတို့စီကမှတ်သားလောက်စရာဟို item ဘိုင်းမှာလားစိတ်ထားမှာလားဟိုအမျိုးစုံပေါ့နော်ကြည့်ပြီးတယောက်နဲ့တယောက်ယူသင့်တာတွေယူရတာပေါ့အော်ခံစားချက်ကတော့လူဆိုတော့ကိုယ့်ရဲ့ချစ်သူခင်သူယဉ်နီးရသူမိတ်ဆွေမောင်နှမတွေတယောက်ယောက်ချက်ချင်းရုတ်တရက်ကြီးထွက်ခွာသွားတယ်ဆိုတော့ဟိုအကြိမ်အကြာကြီးကိုယဉ်နဲ့မဆောင်ခံစားရတာပေါ့နော်မဖြစ်စေချင်ဘူးပေါ့ဒါပေမဲ့လို့လေလူတိုင်းအားလုံးဟာမလွဲမသွေထွက်ခွာသွားမှာပဲသူအလက်ကိုအလက်ဆိုတော့ဒီလိုပဲပြန်ပြီးဖြည့်သိမ့်ရပေါ့ကြာကြာကျဲတော့တော့မတော်တော့ဘလို့မှမဖြစ်နိုင်ဘူးမဟုတ်ဘူးပဲပေါ့ဟိုဒီနေ့လိုမျိုးဟိုအေရင်မြို့သားများရိုက်တယ်ဆိုနောက်နေ့ပေါ့နော်တရက်ပဲကြားထဲမှာခြားလိုက်တယ်မားလေဦးညိထွန်းလွန်တို့ကောက်ကိုကြီးတညင်မှာသွားရိုက်တဲ့အချိန်မှာတနည်းအားပဲကိုတိုင်းနဲ့ရိုက်ခဲ့တာကိုညုံမွေးလွန်းနဲ့အခုသူမရှိတော့ဘူးဆိုဘလို့မှစဉ်းစားလို့မရဘူးဒီနေ့အထိရင်ထဲမှာရှိနေပါတယ်အကိုတော့ဟုတ်စုတောင်းပေးပါတယ်